ยาสัญญาการคุณเรื่องรู้สัญญาสัญญาแบบนี้ยาริยาโกงมีดูสิไหนบ้างအဲ့ဒါနံပါတ်3ပြီးတော့တရားဓမ္မဆိုတာအစင်တန်းဆိုတာကိုယ့်အကိုမလိမ်မညာလို့ရှိရင်ပြီးပါလားယုတ်ကြီးကတရားကိုလိမ်နာတယ်ကိုယ့်ကိုလိမ်နာပုံများတယ်သူတွေဟင်အထင်လေးတွေပေါ့အထင်ရောက်တာကိုယ့်ကိုထင်တာပုံများကိုယ့်မရှိဘဲနဲ့ရှိတယ်ထင်တာမဟုတ်ဘဲနဲ့ဟုတ်တယ်ထင်နေတယ်အထင်လေးပေါ့အဲ့တော့ပညာပုဂ္ဂိုလ်တရားကိုအရိယာဖြစ်သလားမဖြစ်ဘူးလားဆိုတာသိဖို့အလွန်ခက်ပါတယ်အမှန်ခက်တယ်အထက်ကရာတော့မှမှတ်တမ်းတစ်ခုရှိတယ်တော်တဲ့ဦးဇင်းကြီးတစ်ပါးနဲ့ရှေ့ကသူ့ရဲ့ဆရာဘုန်းကြီးနဲ့ရဟန္တာကြီးတစ်ပါးနဲ့ရှေ့ကသွားပြီးတော့လမ်းကြတော့ဆွမ်းခံသွားရင်လမ်းမှာမေးတယ်ဟိုကအရှင်ဘုရားရဟန္တာပုဂ္ဂိုလ်ဆိုတာဘယ်လိုပါတော့မေးတဲ့အခါကျတော့မရှင်တဲ့ရဟန္တာပုဂ္ဂိုလ်ဆိုတာတဲ့သူ့နောက်ကတပိတ်ထမ်းပြီးတော့လိုက်နေပြီမဲ့လို့ဒီပုဂ္ဂိုလ်ဟာရဟန္တာပါလားလို့တောင်မှပြီးဖို့ရခက်တယ်တဲ့အဲ့လောက်ထိအောင်ပြီးဖို့ခက်ပါတယ်လို့ပြောတာဟိုကိုယ်ရည်ဒါကိုသဘောပေါက်တယ်သူရှိကကိုရောယန္နာဟုတ်အယန္နာနဲ့အတူတူနေပေမဲ့လို့ယန္နာလို့သိချင်မှသိတယ်ဆရာကိုယ်ကိုယ်ကိုအကဲခတ်လို့တော့ရပါတယ်ငါ့မှာလောဘတွေနည်းတော့မလားလောဘကဖြစ်เสียမရှိရင်လည်းသူမဖြစ်ဘူဆိုတော့အများကိုယ့်ရဲ့ပတ်ဝန်းကျင်ကကောင်းနေလို့စိတ်မဆိုးတဲ့ပုံကိုဒါသဘောကောင်းတယ်လို့သွားတတ်မှတ်လို့မရဘူး။သူကအများကောင်းလို့သူကောင်းနေတာနဲ့မကောင်းတဲ့ကြားထဲမှာသူကောင်းအောင်နေတယ်မှ။သူရတယ်လို့ကိုကောင်းနေတယ်သူတော့ကောင်းတာများတယ်။သူများတွေကပတ်ဝန်းကျင်ကတော်နေလို့ကိုကကောင်းတယ်။အဲ့ဒါသူတော်လို့ကိုကောင်းနေတယ်သူတော့ကောင်းနေတာများတယ်။လောကကြီးပါ။အဲဆိုးလာပြီဆိုရင်ပြင်းခံနိုင်တော့အဲ့မှာအစော်တွေထွက်လာအဲ့ဒါလို့တကယ်ကိုဘယ်လိုမောဒရာနဲ့ကျုံကျုံစိတ်ဓာတ်ကတုံ့လုံးမှုမရှိဘူးကိုယ့်ကိုယ်ကိုအရေးချင်းကိုယ့်ဘာကိုစမ်းသပ်ကြည့်အဲ့ဒါလို့ကြည့်မှမဟာတောတဗံအစင်လားတကရကအစင်လားဆိုတာကိုယ့်ဘာကိုတော့သိနိုင်ပါလေပြည်တော်မြတ်စွာဘုရားကစံကလေးတွေပေးထားရှိပါဓမ္မချေမုံဆိုတဲ့အထဲမှာဓမ္မဒါသထဲမှာမြတ်စွာဘုရားစံလေးပေးထားတယ်ကိုယ့်ကိုယ်တောတဗံလို့ပြောနိုင်ပါတယ်ဒီကလေးအလုံးလို့ရတယ်ဘာလို့ဆိုရင်ဘုဒ္ဓေအဝိစ္စပတာရဖရာဘာမှာနှစ်နှစ်ကာလချင်းညိုတယ်ရုပ်ပုံကိုချင်းညိုတာမျိုးမဟုတ်ဘူးဒီဖရာကိုယ်ကလို့ရှိရင်လာရတယ်လို့ကိုယ်ကတာမျိုးမဟုတ်ဘူးနော်နေ့နဲ့နာနဲ့ကြိုက်တဲ့ဖရာကိုယ်ကတာမဟုတ်ဘူးသင်္ကနဲ့သာကိုယ်ကတာမျိုးမဟုတ်ဘူးဖရာရဲ့ဒီခုံတော်ကိုသိပြီးတော့ကိုယ်ကတာဘုဒ္ဓေအဝိစ္စပတာရအလေးနဲ့ထားပြီးချင်းညိုမြန်လို့နိုင်တယ်ဓမ္မေအဝိစ္စပတာရတရားကိုသိတယ်ကျင့်လဲကျင့်တယ်တန်ဒီဥစ္စာပတာရအရိယတန်ဃာတွေနဲ့ပတ်သက်ပြီးအလေးနဲ့ချီးမြှောက်မှုသရာရှိတယ်။ငါးပါးသီလကိုအသက်ကဲ့သို့ညံ့လို့တယ်ဆိုတော့အသက်ထက်ညံ့လို့တယ်လို့ပြော။အသက်တောင်ဆွန့်လို့တယ်ငါးပါးသီလကိုမဆွန့်ဘူးလို့ဆိုလိုတယ်။အသက်နဲ့လဲနိုင်ရဲ့ပေါ့။အဲ့ဒါလောက်အဆင့်ထိအောင်ဖြစ်သွားပြီဆိုရင်ကိုယ့်ကိုယ်ဒီကလေးရလို့တော့တဲ့ပြောဆိုခင်ဗျာ။ငါသောတာပန်လို့ပြောနိုင်တယ်လို့ဆိုထား။ဒါသုတ်တန်နဲ့ရှိတယ်နော်။အဲ့ဒါလည်းပဲစံချိန်ထိုးပါတော့။အဲ့ဒါတော့ဝိနည်းချောင်းနဲ့ပတ်သက်တဲ့ဟာတွေပေါ့နော်ဝိနည်းချောင်းနဲ့ပတ်သက်တာဒါဆိုဗျာဝိနည်းစိကနဲ့ပတ်သက်ပြီးတော့သင်္ကန်းနဲ့ပတ်သက်ပြီးအကြောင်းလေးသတ်မှတ်ထားတာရှိပါဒါလည်းပဲဆိုဆန်ရတီတစ်ခုအတွက်ညီညွတ်အောင်သတ်မှတ်ထားတာညာတော်ဘုရားလက်ထက်ကဒီအဖြူရောင်တွေဝတ်ထားတော့တတိယဒသရှင်းကယဟန်းနေလဲအဖြူရောင်ဝူဖူးတယ်ဘုရားကမြတ်စွာဘုရားအဲ့ဒီတိဋ္ဌိတွေနဲ့အတူတူတယ်မောကြတယ်ဒီလိုပါ concept ပေါ့ဥပဒေဆိုတာကိုယ်ဆိုဆံရတဲ့အတွင်းမှာဥပဒေတွေရှိတာအခုဓမ္မဗျာတာဝနာမာမကအဖွဲ့မှာလည်းဒီထဲမှာမင်းမလို့ရင်ဥပဒေလေးတွေတော့ရှိတာပေါ့
ဟုတ်တယ်မလားအဲ့ဒီဥပဒေဆိုတာညီအောင်လုပ်ပေးထားတဲ့သဘောပဲသူကအမှန်တရားမဟုတ်ဘူးဥပဒေကဒီနည်းမှလည်းအဲ့ဒီလိုမှလေးလေးရှိတယ်အရေးကြီးဆုံးကတော့ဓမ္မအတိကပို့အရေးကြီးဆုံးပို့တိုးတော့ဆိုရှယ်မီဒီယာထဲမှာကြောင်တောင်လို့ရင်တော့ဒါယူမြင်ခြင်းတစ်မျိုးပဲနော်အများနဲ့မတူတာလောက်ရင်တော့ယူတာပဲအဲ့တော့ယူတာကိုကိုယ်ပဲနေလို့ရှိနေတော့အဲ့တော့ကိုယ်လည်းယူနိုင်ခြင်းပဲရောက်တော့မှာပဲ